again, my followers. Welcome back to my Petrichor blog. Let me introduce myself first. My name is Dana Shuizin, and I'm the founder of this Petrichor blog. And here is the second video of the 7 days challenge of Microsoft Excel training for beginners. Okay, let's start. အားလုံးပဲမင်္ဂလာပါ Petric နာမည်အရင်ကတော့ sorry Petric ကတော့ပြောတော့ Petric နာမည်အရင်ကတော့ Dana Shuizin လို့ခေါ်ပါတယ်ဒီဗီဒီယိုလေးကတော့ Petric ဒီ 7 days challenge of Microsoft Excel for beginners ဆိုတဲ့ခေါင်းစဉ်လေးနဲ့လုပ်ထားတဲ့ဒုတိယမြောက်ဗီဒီယိုလေးပါဟုတ်ပြီစလိုက်ရအောင် Petric ဒီဗီဒီယိုလေးမှာပြောရမယ့်အကြောင်းအရာလေးတွေကတော့5ခုရှိပါတယ်ပထမဆုံး Petric data entry ဒီ Microsoft Excel တွေကို Petric data တွေအချက်လက်တွေ Petric ထည့်ခြင်းနဲ့အချက်လက်တွေစပြီးတော့ထည့်မှာပေါ့နော်ဒုတိယတစ်ခုကျတော့ Petric arithmetic operators အဲ့ Microsoft Excel မှာအခြေခံပေါင်းနှုန်းမြောက်စာလုပ်တာလေးတွေကိုပြောပြရမယ်နောက်တစ်ခုအနေနဲ့ကျတော့ Petric found ribbon ထဲမှာရှိတဲ့ tools လေးတွေသုံးမျိုးပြောပြထားမယ်စရုပ်ထားတစ်ခုအနေနဲ့ Petric က alignment ribbon ထဲမှာရှိတဲ့ tools လေးတွေကိုပြောပြထားမယ်နောက်ဆုံးအနေနဲ့ကတော့ Petric က print ထုတ်တာကိုပြောပြရမှာပါဟုတ်ပြီစကြည့်လိုက်ရအောင်ဒါ Petric ကအချိန်ကုန်မှာဆိုလို့ data တွေကိုကြိုပြီးတော့ထည့်ထားတာပေါ့နော်ဒါပေမဲ့ Petric ပြန်ပြောပြမှာပါ data တွေကိုထည့်ဖို့ဆိုရင် Petric ပထမဆုံး cell quad လေးကိုဆက်လက်မှတ်မယ်ဆက်လက်မှတ်ပြီးတဲ့အခါကျရင် Petric ရေးချင်တဲ့ data လေးတွေကိုထည့်လိုက်မယ်ထည့်ပြီးတော့ Petric ဒီ enter ခေါက်လိုက်ရင်ရပါပြီ enter ခေါက်လိုက်ရင်အောက်တစ်ခုအောက် cell တစ်ခုကိုပြောင်းသွားမယ်ပေါ့ဒါပေမဲ့ Petric ဒီ horizontal align cell quad လေးတွေကိုပြောင်းသွားချင်တယ်ဆိုလို့ရှိရင် Petric ဒီ keyboard မှာပါတဲ့ tab key လေးတွေကိုနှိပ်ပြီးတော့ပြောင်းလို့ရတယ်လို့ဒီ arrow key ပေါ့နော်အပေါ်သွားတဲ့အောက်သွားတဲ့မြားလေးတွေဘေးသွားတဲ့မြားလေးတွေကိုသုံးပြီးတော့မှသွားလဲရပါတယ်ဟုတ်ပါပြီဒါကတော့ Petric စာထည့်တဲ့နည်းပြီးတော့စာကိုရေးထားတဲ့စာကိုပြန်ဖြတ်ချင်တယ်ဆိုလို့ရှိရင်ဖြတ်ချင်တဲ့ cell quad လေးမှာ select မှတ်ပြီးတော့ keyboard မှာရှိတဲ့ backspace ဒါမှမဟုတ် delete ကိုနှိပ်ပြီးတော့ဖြတ်လို့ရပါတယ်ဟုတ်ကဲ့ပါနောက်တစ်ခု Petric ထပ်ပြောပြချင်နေတာကပုံမှန်ဆို Petric ဒီ cell quad လေးတွေကသူ့ရဲ့ site လေးတွေကသေးရယ်လေဒီမှာဆိုရင် Petric ဒီ arithmetic operators ဆို arithmetic operators မှာဆိုလို့ရှိရင်သူကစာကများတယ်ပေါ့နော်ရှည်တယ်အဲ့လိုမျိုးဆိုရင် Petric cell quad လေးကိုချဲ့တာချုံတာလုပ်ချင်တယ်ဆိုလို့ရှိရင်ဒီ column ကိုချဲ့ချုံလုပ်ချင်တယ်ဆိုလို့ရှိရင် column ရဲ့ထိပ်ဆုံးကိုသွားမယ်သွားပြီးတော့ Petric ဒီမှာများပုံလေးပေါ်လာတယ်ပေါ့နော်အေးပေါ်လာတဲ့များပုံလေးပေါ်လာပြီဆိုလို့ရှိရင်ကလစ်လေးနဲ့ဖိပြီးတော့မှမြင်းချောင်းလေးကိုဆွဲလိုက်ရင်ရပါတယ်ကိုလိုချင်သလိုဆွဲလို့ရပါတယ်အဲ့လိုပဲ Petric row ကိုချဲ့ချင်တယ်ဆိုလို့ရှိရင်လည်း row ရဲ့ထိပ်ဆုံးကွက်ကိုသွားပြီးလို့ရှိရင်အိမ်မြင်းချောင်းလေးပေါ်မှာများပုံလေးပေါ်လာအောင်လုပ်ပြီးတော့များပုံလေးပေါ်လာပြီဆိုလို့ရှိရင် Petric click လေးကိုဖိပြီးတော့မှဆွဲချလို့ရပါတယ်ဟုတ်ကဲ့ပါဒါကတော့ Petric ရဲ့ပထမဦးဆုံးပေါ့နော်ပထမဦးဆုံးဒီဗီဒီယိုမှာပြောထားတဲ့ data entry အကြောင်းပါဒုတိယတစ်ခုအနေနဲ့ Petric ပြောချင်တာကတော့ arithmetic operator ပေါင်းနှုန်းမြောက်စာတွေ Petric ပြောပြတော့မှာပါ Okay ဒီမှာဆိုရင် Petric ကဒီ column B မှာရှိတဲ့ပေါင်းနှုန်းမြောက်စာအတိုင်းပေါ့နော် Petric ဒီမှာ result လေးကိုရချင်တယ်အဲ့ result ကိုရဖို့အတွက် Petric ဘယ်လိုတွက်ရမလဲဆိုလို့ရှိရင်ဒီ column C မှာရှိတဲ့ value နဲ့တန်ဖိုးနဲ့ column D မှာရှိတဲ့တန်ဖိုးနှစ်ခုပေါ့နော်ကဏ္ဍနှစ်ခုကို Petric ကပေါင်းရမှာ Petric ကဒီကဏ္ဍနှစ်ခုကိုပေါင်းရမှာဖြစ်တဲ့အတွက်ကြောင့်မလို့အရင်ဆုံး Petric ဒီ column နှစ်ဘက်ကိုရေးမယ်မရေးခင်မှာ Petric သင်္ချာကဏ္ဍအတွက်သလိုပဲသူက3နဲ့5နဲ့ပေါင်းရင်သူနဲ့ညီမျှတာဘယ်လောက်လဲလို့ပြောမှဖြစ်တဲ့အတွက် equal ကိုအရင်ရေးရပါမယ် equal ရေးပြီးတဲ့အခါမှာ Petric ဒီ column ဒီပထမကဏ္ဍက column C ရဲ့ row number 2အောက်မှာရှိတဲ့အတွက်ကြောင့်မလို့ column C ကိုရေးမယ်ပြီးလို့ရှိရင် row number 2ကိုရေးမယ်ပြီးတော့ Petric ကဒီမှာသူကပေါင်းမှာဖြစ်တဲ့အတွက်ကြောင့်မလို့Petric ပေါင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ black sign ကိုယူပါတယ်နောက် Petric ပေါင်းမဲ့ဒုတိယမြောက်ကဏ္ဍက column D မှာရှိတဲ့ row number 2အဲ့ဒီအတွက် Petric က column D row number 2အဲ့လိုမျိုးလောက်သွားပြီဆိုရင်ပြီးရင်အဖြေရဖို့အတွက် enter ခေါက်လိုက်ပါအဲ့ဆိုရင် Petric 3နဲ့5နဲ့ပေါင်းနေရလက် x ဆိုရပါလိမ့်မယ်အဲ့ဒီအတိုင်းပဲ Petric အနုပ်အမြောက်အစားကိုလည်းအဲ့ဒီပုံစံတိုင်းပဲလုပ်ထားပါမယ်ဟ
Okay ပါအခုဆိုရင် Petrichor ဒီမှာသူနဲ့သက်ဆိုင်တဲ့ result ကလေးတွေကိုရတာပါပြီမမန်စစ်ကြည့်ပါအောင်เนาะဒါကတော့ Petric ရဲ့အခြေခံပေါ့เนาะဒုတိယတစ်ခု Petric ဒီနေ့ဒီဗီဒီယိုလေးမှာပြောရမယ်ဒုတိယတစ်ခု arithmetic operator အကြောင်းလေးပြောရတာပါအခုနောက်တစ်ခုအနေနဲ့ Petric ကဒီ found ribbon ထဲမှာ share tools လေးတွေအကြောင်းကိုပြောပြရမှာပါဒီမှာဒီ found ribbon ထဲမှာရှိတဲ့ tools လေးတွေပေါ့เนาะအားလေးပြောပြရမှာပါပထမဆုံး Petrichor ဒီဟာဒါကတော့ found style ပေါ့เนาะ found style မဟုတ်ဘာလဲဘယ်လိုခေါ်မလဲ found style ပေါ့เนาะသူရဲ့ found theme နေဒီထဲမှာ Petrichor ကြိုက်တဲ့ found ကိုယူပြီးတော့သုံးလို့ရတယ် default ကတော့ calibers က default ပါပါတယ်ပြီးတော့ဒီနောက်တစ်ခုကကြတော့ Petrichor ဒီဟာလေးကကြတော့သူက found ရဲ့ site ပေါ့เนาะ found site လည်း Petrichor ကြိုက်သလိုပြောင်းလို့ရတယ်ဒီနောက်တစ်ခုဒါလေးကကြတော့သူ increase found size ဆိုတော့ Petrichor ဒီ found တစ်ခုကို select မှတ်ပြီးတော့သူ့ကိုဒီမှာသူ့ရဲ့ found site မှာမရွေးဘဲနဲ့ Petrichor ဒီလို click လေးနဲ့ရုံနဲ့တိုးလို့ရတယ် short လို့ရတယ်ပေါ့နော်နောက်ဒီ bold လောက်တာကြတော့Petrichor ဒီစာလုံးတွေကိုအနက်ပို့ပြီးတော့မဲတော့တိတာထင်ရှားသွားအောင်လုပ်တာပါဒီ italic ဆိုတာခါကြတော့ Petrichorဒီစာလုံးလေးတော့အဆောင်ဖြစ်အောင်လုပ်တာပေါ့နော် underline ကြတော့ Petrichor စာလုံးလေးကိုမြင်တာတာပါဒီ border ကြတော့ Petrichor ဒီပုံစံလေးပေါ့နော်ဒီ format ဒီ Petrichor လိုချင်တဲ့ table လေးကိုယူပြီးတော့သူ့မြင်ပိတ်လိုက်တာပေါ့ box လေးကိုမြင်ပိတ်လိုက်တာဒါကြတော့ Petrichor color ဖြည့်ချင်ရင် color ဖြည့်လို့ရတယ်ဒီဘက်ကဟာကျတော့ Petrichor font ရဲ့ color စကားလုံးရဲ့ color အရောင်ပြောင်းတာပါနောက်တစ်ခုစကားလုံးရဲ့ color အရောင်ပြောင်းတာပေါ့နော်ဟုတ်ပြီအခုဒီတရားဟာလေးသုံးပြီးတော့မှ Petrichor စမ်းကြည့်အောင်ပထမဆုံး Petrichor column ကိုဘိုးလုပ်ချင်တယ်ပေါ့ column ကိုဘိုးလုပ်မယ်ဆိုရင် Petrichor ပထမဆုံးဘိုးလုပ်မဲ့ column ဒီ cell state တွေကို select မှတ်လိုက်မယ်အဲ့ပြီးရင် Petrichor ဒီမှာခုနပြောထားတဲ့ found ribbon ထဲမှာရှိတဲ့ဘိုးဆိုတာတွေကိုတစ်ချက်နှိပ်ဒါဆိုရင် Petrichor ဘိုးဖြစ်သွားပြီသူကတိုက်တဲ့ဖြစ်တဲ့အတွက်ကြောင့်မလို့ Petrichor ကနန်း found site လေးကိုနည်းနည်းကြီးချင်တယ်ဆိုရင်ဒီမှာ Petrichor ခုနကပြောထားတဲ့ found site ထဲမှာသွားပြီးတော့ကြည့်လို့ရပါတယ်14လောက်ထားလိုက်မယ်โอเคပါကျန်တဲ့ဟာတွေလည်း Petrichor စမ်းကြည့်လို့ရတယ်เนาะဥပမာ Petrichor ဒီမှာ border သတ်မှတ်ခြင်းနဲ့ပေါ့နော်အဲဆိုရင် Petrichor သတ်မှတ်ခြင်းနဲ့အထိcell လေးတွေကို select မှတ်လိုက်မယ်မှတ်ပြီးတဲ့အခါမှာ border ကို border မှာသူကအများကြီးရှိတယ် Petrichor all border အကုန်လုံးကိုမြင်ကြောင်းပေးချင်တာဆိုလို့ရှိရင်ဒီမှာ all border ကိုသွေးရေးပေးလိုက်ပါအဲဆိုရင် Petrichor ဒီမှာမြင်လေးတွေနဲ့ရတာပါမယ်ဟုတ်ကဲ့ပါဒါကတော့ Petric ဒီနေ့ဒီဗီဒီယိုလေးထဲမှာပြောထားတဲ့တတိယအချက် found ribbon တွေက tools လေးတွေကိုသုံးပြထားတာပါနောက်တစ်ခုအနေနဲ့ Petric က alignment ribbon ထဲမှာရှိတဲ့ tools လေးတွေအကြောင်းပြောပြရပါမယ်ဒီ alignment ribbon alignment ဆိုတာတော့ Petrichor ဒီစာတွေကိုပေါ့နော်ဟိုရွှေ့ဒီရွှေ့လောက်တာလို့ပဲပြောကြရအောင်ဥပမာအဖြစ်ဆိုရင် Petric ဒီဟာနည်းနည်းလေးတိတာအောင်rows လေးကိုနည်းနည်းချဲလိုက်မယ်နော်ဒီ arithmetic operator ဆိုတာတွေကို Petric ကဒီမှာ select မှတ်လိုက်လို့ရှိရင် alignment ထဲမှာသူကဒီအကွက် cell ကွက်လေးရဲ့သူကအောက်ဆုံးမှာထားမယ်ဆိုပြီးတော့သူကပြတယ်အဲ့လိုမဟုတ်ဘဲနဲ့ Petrichor ကအလယ်မှာထားခြင်းနဲ့ဆိုရင်သူကအလယ်ရောက်သွားမယ်အဲ့လိုမဟုတ်ဘဲနဲ့ Petrichor ကထိပ်ဆုံးမှာထားခြင်းနဲ့ဆိုရင်လည်းထိပ်ဆုံးရောက်သွားမှာပါဒီအောက်ကတခုကလည်းတူတူပါပဲ Petrichor တိတာအောင်လို့ column လေးကိုနည်းနည်းချဲလိုက်မယ်ပုံမှန် default က Petrichor ဒီ cell ကွက်လေးတွေရဲ့ဘယ်ဘက်မှာကတ်နေပါလိမ့်မယ်ဘယ်ဘက်မှာကတ်နေပါလိမ့်မယ်အဲ့ဒါကို Petrichor အလယ်ရွှေ့ချင်တယ်ဆိုရင်အလယ်ကိုနှိပ်လိုက်မယ်ဒါမှမဟုတ်ရင်ညာဘက်ကိုကတ်ချင်တယ်ဆိုရင်ညာဘက်လေးကိုနှိပ်လိုက်ပါမယ်ဒါကတော့ alignment ချိန်တာပေါ့နော်နောက်တစ်ခုအနေနဲ့ Petrichor တွေ့ရမှာကဒီမှာfile orientation ပေါ့နော် orientation ဆိုတာပါလဲဆိုတာ Petric မြင်တာပဲပြရရင်ဥပမာဒီ column C က first number ဆိုတဲ့အကွက်လေးကို Petric က select မှတ်လိုက်မယ် select မှတ်ပြီးရင်ဒီဟာလေးကို orientation ထည့်ကြည့်လိုက်မယ်ထည့်ကြည့်တဲ့အခါမှာ Petrichor ဒီလိုပုံစံလေးမြင်ရဒီလိုဟာလေးကို Petric များတော့အပြင်မှာတွေ့ရလဲဆိုရင်ဆယ်ရန်စာမွေးဖြည့်တဲ့အခါမှာလေဆယ်ရန်စာမှာမဟုတ်ပါဘူးစာမွေးဖြည့်တဲ့အခါမှာ Petrichor ခုံတစ်ပတ်လေးရှိရတယ်အဲ့ဒီအခါမျိုးမှာ Petrichor မြင်ရလေးရှိပါတယ်ဒါသဘောပြောပြတာပါတခြား report တွေမှာလည်းဒီလိုပုံစံလေးတွေရှိတယ်ဆိုတာတွေ့ဖို့ကြမှာပေါ့နော်ဟုတ်ကဲ့ပါဒါကတော့ orientation ပါဒီဟာလေးက orientation လို့ခေါ်ပါတယ်နောက် Petrichor ဒီဟာလေးကကြော tab လေးပါဒီတာထင်ရှားအောင် Petric စံပြပါမယ်ဒီ arithmetic operators လေးကို select မှတ်လိုက်မယ်ပြီးတော့ဒါလေးတွေကိုကစားကြည့်ရအောင်ဒါ tab လေးပုံစံပါပဲစာလုံးလေးကို tab ခုံလိုက်တာပေါ့နော်အရှင်းနောက်
ဟုတ်ပါပြီအခုနောက်တစ်ခု Petric ပြောပြမှာက mesh and center ဆိုတဲ့ဟာလေးပါဒီ mesh and center ဆိုတဲ့ဟာလေးပါဒီ mesh and center ကဘာလို့တဲ့ဟာလဲဆိုရင် Petric တို့တချို့ဆိုရင်တိုက်တဲ့အကြီးအောက်မှာတိုက်တဲ့အသေးခွဲလေးရှိကြတယ်ဥပမာအပြင် Petric တိတာအောင်ပြောရမယ်ဆိုလို့ရှိရင်gender ဆိုတဲ့ဟာပေါ့နော် gender ဆိုရင်သူမှာကြားရင်းနဲ့မရေဆိုပြီးတော့နှစ်ခုရှိတယ်အဲ့ဒီလိုမျိုးရေးတဲ့အဲ့ဒီလိုမျိုးအတွက်ရေးမယ်ဆိုရင် Petric တို့က gender ဆိုတဲ့တိုက်တဲ့အကြီးအတွက်သူ့ကိုဒီမှာ mesh and center ဆိုပြီးတော့ column နှစ်ခုပေါင်းလိုက်မယ်အဲ့ဒီထဲမှာ Petric က gender ဆိုပြီးရေးလိုက်ပါမယ်ပြီးတော့ enter တစ်ချက်ခေါက် sorry alignment အမ gender ဆိုပြီးတော့ရေးပြီးတော့ enter တစ်ချက်ခေါက်မယ်အဲ့ဒီအောက်မှာPetric တို့က female နဲ့သူမှာ female နဲ့ male ဆိုပြီးတော့နှစ်မျိုးရှိမှာပေါ့နော် female ရယ် male ရယ်ဆိုပြီးတော့နှစ်မျိုးရှိမယ်ဒါလေးကိုသိတာ Petric table border လေးခတ်ပြလိုက်မယ်နော်ဒီမှာဆိုရင် gender အောက်မှာPetric တို့ male ရယ် female ရယ်ဆိုပြီးတော့နှစ်မျိုးရှိမယ်အဲ့ဒီလိုဟာတွေအတွက် mesh and center ကအဲ့ဒီဟာအတွက်သုံးတာပါအခုနောက်တစ်ခု Petric ပြောမှာကဒီ rep test ဆိုတဲ့ဟာလေးပါ rep test ဆိုတာကဘာလဲဆိုရင်တိတောင်ပြောမယ်ဆိုရင်ဥပမာ Petric တို့ဒီမှာစာလုံးလေးတစ်ခုရိုက်လိုက်မယ်ပေါ့နော်စာလုံးရှိရိုက်လိုက်မယ်ဥပမာ P ဆိုပြီးတော့ Petric တို့ရိုက်လိုက်တယ်ပေါ့အမှ Petric တို့ကနောက်ဆက်တစ်ခွက်ကိုကူးလိုက်တဲ့အခါမှာဒါကြီးကမြင်တော့မြင်ရတယ်ဒါပေမဲ့ Petric တို့အမှစာရေးလိုက်ပြီဆိုလို့ရှိရင်ကြတော့အဲ့ဒါကပျောက်တော့မှာအဲ့လိုပျောက်သွားတဲ့ဟာမျိုးပေါ့နော်ပျောက်သွားတဲ့ဟာမျိုးကို Petric တို့ကအဲ့လိုဒီလိုတန်းလိုင်းတဝက်တစ်ပြက်ကြီးမဖြစ်နေအောင်လို့ဒီ rep test လုပ်ပြီးလိုက်တဲ့အခါမှာသူကဒီစာလုံးရှိသလောက်ပေါ့နော်စာလုံးဒီသူဘယ်လိုပြောရမှာလဲ Petric တို့ဒီ margin ရှိသလောက်သူကစာလုံးလေးတွေကိုပြောင်းပြီးတာပေါ့နော်အလိုလျောက်ပြောင်းပြီးတာပါ rep test ကစာလုံးတကယ်အရှိစာကြောင်းရှိရတဲ့အခါမှာအသုံးဝင်ပါတယ်ဟုတ်ကဲ့ပါဒါတော့ Petric ဗီဒီယိုလေးထဲမှာပြောတယ်ပေါ့နော်စတုတ္ထမြောက်ချက် alignment ribbon မှာအခု Petric ပြောမယ်နောက်ဆုံးအကြောင်း print ထုတ်တဲ့ဟာလေးကို Petric ပြောတော့မှာပါ print ထုတ်တာကတော့ Petric တို့လွယ်လွယ်လေးပါပဲဒီ file အောက်မှာ Petric တို့ဒီ file ဆိုတဲ့ tab လေးအောက်မှာ print ဆိုတာလေးရှိပါတယ်အဲ့ print ဆိုတာလေးကို Petric တို့နှိပ်မယ်နှိပ်ပြီးအခါမှာ Petric တို့ဒီမှာထုတ်ချင်တဲ့ printer ပေါ့နော် printer ကိုရွေးပြရမယ် Petric တို့ဒီ printer မှာဆိုရင်ဒီ driver လေးရှိပါတယ်အဲ့ driver လေးကိုတော့ install လုပ်ထားဖို့လိုပါတယ်အဲ့ driver လေးကိုရွေးပြီးတဲ့အခါမှာ Petric တို့ဒီမှာ copy ကဘယ်နှခုယူချင်တာလဲဆိုပြီးတော့ Petric တို့ရေးထားတဲ့ alike သူကထွက်လာမှာပါဒါတော့ print ထုတ်နည်းလေးပါအခုဆိုရင် 7-day challenge of Microsoft Excel training for beginners ရဲ့ဒုတိယမြောက်ဗီဒီယိုလေးမှာပြောသွားမယ့်အကြောင်းအရာကခုလုံးပြီးသွားပါပြီခုလိုအဆုံးထိနားထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်